အားလုံးပဲမင်္ဂလာပါဗျ။အော်ဒီယိုပိုင်စော်နိုင်မှကြိုဆိုပါရစေ။ယခုတစ်ခါဖတ်ပြပေးမှာကတော့ဆရာရေးရွှေဦးတော်ရေးသားထားတဲ့ဒေါက်တာတောင်းထား၏စုံတော့ဝတ္ထုတို့များစာအုပ်ထဲကစွန့်ခန့်ရင်းငှက်တင့်လို့အမည်ရတဲ့ဝတ္ထုကိုဖတ်ပြပေးမှာဖြစ်ပါတယ်။အားပေးနားဆင်ကြပါအောင်ဗျ။စွန့်ခန့်ရင်းငှက်တဲ့အနောက်နိုင်ငံဥရောပတိုက်တွင်ဂျာမနီအာဏာရှင်ဟစ်တလာ၏ကျူးလွန်စော်ကားချက်ဖြင့်လက်နက်အင်အားနည်းသောနိုင်ငံကလေးများကိုအဓမ္မသိမ်းယူမှုကြောင့်ဗြိတိသျပြင်သစ်တို့နှင့်အကြီးကျယ်ဆက်ဖြစ်ခြင်းတရုတ်ဂျပန်အရေးမှလည်းအရှေ့နိုင်ငံတခြားတွင်အေးပဲသင်္ဘောအသွာလာအဝင်ထွက်မမှန်ပဲအယောင်ဝယ်များကိုမတိမတာထိခိုက်လာလေသည်ရင်းတို့ဖိရကအရိတစေတီအဖြစ်ရိမတ်ကိုကွယ်ရာအထွတ်မြတ်ဖြစ်တော်လဲလောကီတံမိုးအဖြစ်သိနှုတ်သောပစ္စည်းဟုဆိုရသောရုတ်တုစင်တုမကြံခေါ်ယူကြောင်းကိုသတင်းစာများတွင်ဖတ်မိကြပဲလိမ့်မည်ထို့ကြောင့်တနေ့သောနေ့နဲ့လမ်းသစ်စပွဲအိမ်တအိမ်မှညံတော်လေးသိမြတ်မြင်သောတာယိုစင်တုတော်တစုဖြောက်ဆုံး၍လမ်းမလောက်ဌာနတွင်တိုင်နှံချောင်းဖတ်မိတော်လဲကျွန်ုပ်နှင့်တကွဒေါက်တာတောင်းထိုက်သည်အရေးမပါလသဖြင့်လက်လူရှုကကြော်၍ဖတ်လိုက်ကြလေသည်ကျွန်ုပ်သည်နေ့စဉ်နေ့တိုင်းလိုပင်ပန်းစိုးရန်တွင်ဖွင့်လှစ်ထားသောသူနာပြုဌာနနှင့်ဆေးဆိုင်သို့မသွားမီဘာလန်ပလေယုံကြီးအနေဒေါက်တာတောင်းထိုက်၏ PIB စုံထောင်ရုံးကန်းကိုဝင်၍နှုတ်ခွန်းဆက်စကားစမြည်ပြောလေရှိလေသည်ဆွေးနွေးနေကြအတိုင်းစစ်တရင်နှင့်နိုင်ငံရေးများကိုစကားတက်၍ထားပြန်မြေကြံနှင့်ကလထိုင်ကိုနောက်ဆုတ်လိုက်ရာအဲ့တဲ့နှစ်ယောက်တွေ့လို့ကြောင်းနှင့်တပတ်တယောက်ကဝင်ရောက်ပြောကြလေသည်ဒေါက်တာတောင်းထက်ကနေဦးမြာဒီနာမည်တွေတခါမှမကြဘူးဘာများအကြောင်းထူးရှိတယ်လဲမသိဘူးနားထောင်သွားပါအောင်လားသူစဉ်အဲ့တဲ့နှစ်ယောက်လဲတခါမှဝင်လာသေးနဲ့ကျွန်ုပ်လဲထိုင်မြဲပြန်ထိုင်လိုက်လေပထမဧည့်သည်ကဟောဒီမှာလဲဆရာဝန်ကြီးနဲ့တခါတွေ့နေပြန်မကိုဆရာဝန်ဦးတာထွန်းကဩတခြားလူလားအောင်မေးတယ်ထွန်းနောက်ဒေါက်တာတောင်းထိုက်ဘက်သို့လှည့်၍မောင်ဘတူမတွေ့ဘူးထင်တယ်။သူက BAPN ရှစ်နှစ်စာမွေးရဲ့အောင်နာမကြသေးဘူး။ဝက်လုံဦးဆန်ရတို့နဲ့တွဲလိုက်နေတယ်။တပံမောင်ဘတူဘက်သို့တွဲလျက်အင်းတွဲတဲ့အခါမိတ်ဆက်ပေးရမှာပေါ့။ဟောဒီကကျုံမိတ်ဆွေကြီးကမောင်တို့ကြားဘူးနေတဲ့ဒေါက်တာတောင်းထိုက်ဆိုတာပဲ။အမှုဆောင်တော့ရမှာတော့ဟုတ်ကဲ့ဒေါက်တာကြီးနဲ့တွေ့ရအောင်တမင်တက်တက်လာတာပါပဲ။ကျွန်တော်ကိစ္စတော့မဟုတ်ပါဘူးအတူပါလာတဲ့ပွဲစားကြီးဥမော်ကိစ္စပါဒေါက်တာတောင်းထိုက်ကထိုင်ကြပါလေအကြောင်းရှိရလဲပြောတာပေါ့ပြောဆိုဒီဆရာဝန်ဥသာထွန်းဆိုရလဲတခြားလူမှမဟုတ်ပဲချက်စနိုးရှိနေသောပွဲစားကြီးဥမော်ဘက်သို့လှည့်၍တိလို့အေးမကြီးပါဘူးဟုသောကြည်ချင်းမျိုးဖြင့်ကြည့်ပြီးနောက်ကဲကိုဟာကိုပြောပြပါဝဲသားကြီးဦးမော်သည်တွေ့ဝေးနေပြန်သည်နှင့်ဒေါက်တာတောင်းထိုက်ကဥတထုံးတော်ရှောင်းနေเสียမလိုပါဘူးတိုင်မင်မော်တိုင်မင်ဘက်ပါအကြောင်းရှိရင်အကြံဉာဏ်တောင်းရပါသေးတယ်အထူးသဖြင့်ဈေးဘက်ဝါဘက်နဲ့ဆိုရင်သူမပါမပေးပါဘူးကျွန်တော်ကိစ္စကပစ္စည်းတော်အဘိုးတန်လို့မဟုတ်လာပါဘူးဒီလောက်ကြော်ကြားတဲ့ပုံကိုချင်းများထံဆောင်ရွက်ဖို့တလုံးတလေလာရောက်ပြောဆိုရတယ်ဆိုတာရှက်ဖို့တောင်းကောင်းကောင်းပါပဲတို့ပဲမောင်ဘတူကပြောတာပြောပါဒီပုဂ္ဂိုလ်ကြီးများမှာအချင်းဟာအတော်အဖို့တန်ပါလေပွဲစားဥမော်သည်ဇပွဲဘောက်တွင်ဖြန့်ထားသောသတင်းစာကိုကောက်ယူ၍လိုရာစာမျက်နှာကိုလှန်ပြီးလင်ဒီမှုကိုဖတ်မိပါလိမ့်မယ်ဟုရခင်အထက်ကဖော်ပြခဲ့သည့်တာယုစင်းတို့ပျောက်ဆုံးမှုကိုလက်ညှိုးနှင့်ထောက်၍ပြလေသည်ဟုတ်ကဲ့ဖတ်မိပါလေသတင်းစာအဆိုကတော့ဘာမှစိတ်ဝင်စားစရာမရှိရနဲ့အထူးသတိမပြုလိုက်မိပါဟုတ်ပြီမယ်ကျွန်တော်လည်းဂတ်ကိုတော့တိုင်ရိုးတိုင်စင်လောက်သာတိုင်လိုက်တာပဲအဖိုးမတန်တဲ့ပစ္စည်းဆိုတော့ပလိတ်ကလည်းတဲပြီးအေးယူမှမထင်လို့စိတ်ဝင်စားစရာဆိုရင်ကျွန်တော်တို့ကတော့အဖိုးတန်မတန်ဂရုစိုက်ပြီးဆောင်ရွက်လိုပါတယ်ဒီလိုပါခင်ဗျာဒ
ဒီဖျားကအဆက်ဆက်ကိုးခွက်လာတဲ့ဖျားလေးတစ်ချောင်းကျွန်တော်အိမ်ကိုရောက်လို့ပူဇော်ရမှာကျွန်တော်တို့မှာလက်လက်ပါလဲရှင်ပြီးပစ္စည်းအဥ္စာလဲတိုးတက်လာတော့ဒီဖျားဒီလိုထွက်ပြောက်သွားတာစိတ်နှလုံးမတားမရရှိနေတဲ့အထဲမှာပြောက်ပြီးတဲ့မနဲ့အိမ်မှာမွေးထားတဲ့ဒူမကလေးမှလည်းအိမ်ရှိများဟုတရားပေါ်ကခြုံလဲလို့ခြေပုတ်တိုင်လဲသွားပါတယ်မိမလောက်သူလဲတန်ကြီးဆေးထဲမှာဈေးသွားဝယ်တာတောင်းထဲမှာပစ္စည်းတွေပြင်းတဲ့ကုလီရှာမတွေ့လို့လက်ချေပဲအိမ်ပြန်လာရတယ်ပစုံတောင်းနဲ့ကြီးမြင့်တိုင်ပြေးခိုင်းထားတဲ့ဗစကားလဲတာယာနှလုံးပေါက်တယ်ဒီတော့ဒီဖျားအိမ်ငှားထွက်ခရေကတနေ့တည်းဒီလောက်မကောင်းတဲ့အတိတ်အမိတ်တွေပြတော့ဘယ်စိတ်ကောင်းနေစရာရှိမလဲဆရာမဦးတာထွန်းကဖျားပြောက်လို့ဘယ်ဒုက္ခရောက်တယ်ဆိုချင်သလားလာပြန်ပြီဒီကဝက်လုံလေးမောင်ဘာတူကလည်းဒီလိုမေးတာပဲသူကတော့ငယ်လို့အယူမရှိရင်ရှိပါသေးတော့ကျွန်တော်တို့ကအသက်ကြီးတော့စဉ်းစားနိုင်ရမယ်ပေါ့လေကျွန်တော်လမ်းမှာဒါပဲပြောလာတာပဲအခုဟာတွေဖြစ်တာတော့အိမ်မောင်ကဖျားကြွသွားလို့ဆိုရင်မာဇော်ဦးကဘွဲကတော်ကြီးရဲ့အမိဆုံးတာတော့ဘယ်နဲ့ယူမလဲ။"အိုးဒါတော့အသက်ကြီးမင်ဟာကိုသိပြောပါပြီ"ဒေါက်တာတောင်းထက်ကကိုယ်ယူနဲ့ကိုဆွဲလန်းတာတွေထားပါအောင်တော့ဖျားပြောက်ဆုံးပုံပြောပါအောင်ပြောက်ပုံကတော့အတော်ထူးဆန်းတယ်ဘယ်ချိန်မှဘယ်လိုထွက်ပြောက်တယ်မပြောနိုင်အောင်ဖြစ်နေတယ်ဖျားကိုနနက်ပန်းရည်ချမ်းကတ္တာနဲ့ညဆေးမီးပူဇော်တာကိုတော့ဘွဲကတော်ကြီးကိုယ်တိုင်ဝတ်ပြုတယ်ဒီရင်ညာက6နာရီမီးပူဇော်တော့ကျောင်းဆောင်ရှိကမှန်တကားကိုအဝေါ်နဲ့တိုင်ရင်သတိထားကြည့်မိတယ်။နောက်မနက်9နာရီပန်းကပ်ဖို့ကြည့်တော့မတွေ့မှပျောက်မှန်းသိတာပဲ။ဒီအတွင်းအိမ်မှာတယံဆန်လူဝင်လူထွက်မရှိဘူးလား။လူစိမ့်နဲ့ဝင်ထွက်မရှိဘူး။အိမ်တွင်းလူလည်းကျွန်တော်နဲ့ဘွဲကတော်ကြီးရလွယ်လို့ဘယ်သူမှမကန်တွေ့ရဘူး။ကျွန်တော်လည်းတွန်တိတညအိတ်သွားတာနောက်မနက်မှပြန်ရောက်တယ်။เจ้าสาวကိုတော့ပိတ်ထားသလားအမြဲဘယ်တော့မှမဖွင့်ဘူးတော့เจ้าสาวအောက်ကတန်းမှာချိတ်ထားတယ်နောက်ပေမဲ့ခိုးရလူကသူ့တော့နဲ့သူလာဖွင့်ယူတာမှသူ့တော့တောင်တကားတော့အိမ်မှာတက်လက်သားချမ်းခဲ့တယ်ဒီပြင်ဘာများပျောက်သေးတယ်လဲဒီပြင်တော့ဘာများလက်ရချေရမပြတ်ဘူးတခြားပစ္စည်းများပျောက်ရင်လည်းအခုတော့ဖြစ်မသိသေးဘူးအိမ်မှာနေရလူတွေကတော့မတင်ကမရှိဘူးဆိုပါတော့ဘသူတွေနေကြသလဲနေတာတော့အရင်ချာကြည့်ပါပဲမိမကဘွဲကတော်ရဲ့သမီးရဲ့ဒုမရဲ့သုံးယောက်ယောက်ျားကကျွန်တော်နဲ့ဦးကြီးတော်တယောက်အိမ်သူအိမ်သားပေါ်မှာတော့အဆအဆစိတ်ချရပါတယ်အိမ်မှာလူလဲမလဲဘူးလားလစ်တယ်တော့မပြောနိုင်ဘူးဒီလိုတော့တခုရှိတယ်ဒီညကလမ်းမတော့ယာမဆက်ကိုမိမတွေတွားကြတယ်ဦးကြီးတော်ကတော့အိမ်ဆောင်ပေါ့လေခါတိုင်းလိုပဲတကားဘဝမှာအဝတ်ကလေးထိုင်နဲ့ထိုင်ဆောင်နေတာပဲမိမတွေဇာမပွဲကိုဘယ်ချိန်သွားလို့ဘယ်ချိန်ပြန်တယ်လဲ7နှစ်ခွဲလောက်သွားကြပြီ12နှစ်လောက်ပြန်တယ်ဦးကြီးချိုကပေါ်ပေါ်ဆဆနမောနမဲနဲ့အိပ်ပျော်နေတဲ့လူကြီးမဟုတ်ပါဘူးအမတန်လုံးနှောက်ဝရိယကောင်းပါတယ်ဖះညံတော်နဲ့ပုံတော်ကိုအနန်းငယ်ပြောပြစမ်းမအောင်ညံတော်က၄တစ်ဆိုတော့သုံးလက်မတတကလေးရှိတာပေါ့ပုံတော်ကဘောရီလက်ရိုးအောက်ပလင်မှာကြောက်ကိုပွင့်ခံပြီးဖျားနဲ့တွဲလျက်တသားတည်းထုထားတယ်ပလင်အောက်မှာလည်းရွှေမိုကိုးချက်ရိုက်ထားတယ်တော်တော်လေးထူးခြားပုံရပါကလားရွှေမိုကိုးချက်ဆိုတာကဘယ်လိုအတိတ်နဲ့မှတ်သားပြုထားပုံလဲဝဲစားဦးမော်လည်းမပြောလို့သောသဘောဖြင့်မျက်နှာအနှံ့ငယ်ပြက်နေလျာရှင်းနေမောင်ဘတူကပြောစရာရှိသေးရဲ့ကုံစင်မချမ်းပြောပြမှာပေါ့ဒီလိုအကြောင်းမျိုးကိုဆောင်ရွက်ရတဲ့သူကရှင်းသမျှအကြောင်းအကုန်သိရမှရှင်းနောက်ချင့်ချိန်နိုင်တော့မှာပေါ့ဟုတ်ပြောသောအခါမှာပွဲသားသည်နှုတ်ခမ်းလေးလေးဖြင့်ဒီလိုဆိုရင်အရင်ကကစတီပြောမှဖြစ်မယ်ဒီဖျားကဘသူလက်ထက်ကဘယ်လိုရလို့ကိုးကွယ်လာကြတယ်တော့မသိဘူးကိုနွေဦးအောင်စီမံတဲ့ဖျားလို့အမေများအဖိုးများပြောစံကြားမိမှတ်မိတယ်ဒီဖျားကလက်ရွှင်နဲ့ဆူတောင်းပြည့်တယ်လို့အထူးပဲအာရုံပြုတ်ပြီးလူသိတောင်မခံဘူးမမ္ဘတူကခေါရလူကရွှေမိုခိုးချက်ကိုလိုချင်လို့ခိုးတာပဲ
ရွှေမိုကိုချက်ဆိုတာကအမြင်သာရွှေမိုနဲ့တူလို့ပြောတာပါ။ဒါလည်းမြင်ဘူးကြတာမဟုတ်ပါဘူး။ဒေါက်တာတောင်းထက်ကရွှေမိုမဟုတ်ရင်ဘာလို့တော့လူကြီးများပြောခဲ့တာကတော့ရွှေလက်ဖက်ကလေးကိုလုံးလို့ဆိုတာပဲ။ရွှေလက်ဖက်ကလေးတွေဆိုတော့ဘလောက်သားရှိမှလဲ။ဒါတော့ချိုးချိုးဆဆကိုရအောင်မလုံးရှိပါဘူး။ဒီပြားအကြောင်းကိုဘယ်သူများသိတယ်လဲ။ကျွန်တော်ပွဲခတော်ရဲ့ကျွန်တော်ရဲ့ဥချိုရဲ့တိပြင်းတော့အော်ညောင်မင်းသားဖုံးတော်ကြီးရလွဲ့လို့သိရလို့မရှိဘူး။ညောင်မင်းသားဖုံးတော်ကြီးကသိပုံပြောစမ်းမအောင်။ဘာလို့လာပြင်းနေကဖုံးကြီးဆွန့်ကျွေ့လဲ။အားလုံးတန်ငါးများပြန်ကြွပြီးနောက်ဆရာတော်တစ်ပါးနဲ့တရားဟောကျမ်းခဲ့တယ်။အဲ့ဒီတော့ဆရာတော်ကဖះကြီးညိုရင်းနဲ့ဘွဲသားဒီဖះဘယ်အားရတယ်လဲမေးလို့ပြန်ပြောဘူးတယ်။သိတင်းတဲ့လောက်သိပါပြီ။ဆောင်ရွက်စေလို့ရင်လည်းကျွန်တော်စူးစမ်းပါမယ်။ကျွန်တော်ထံကိုများသောအားဖြင့်ကြီးကျယ်ခံရတဲ့အမှုမျိုးကိုသာလာရောက်စောတနာလေးရှိကြတယ်။ဒီလိုသေးဖွဲတဲ့ကျွန်တော်တို့မှာတော့အကြီးကျယ်နှလုံးမသားရဖြစ်နေပါလေ။ဘွဲကတော်ကြီးဆိုတာတော့မအိပ်နိုင်မစားနိုင်ဘေးအန္တရာယ်တွေတွေ့ရတော့မလို့တွေးပြီးလန့်ကြောက်နေပါလေ။ဒီဖျားများပြန်ရရင်တော့ပြန်ရမယ်လို့အာမတော်မခံနိုင်ဘူး။အခုတည့်ရသလောက်မှာမိမိရရလိုက်ဖို့ဇွန်တဆမှလမ်းမမြင်သေးဘူး။တို့တော့လေကျွန်တော်တို့မနှက်စာစားတော့ပြီးစတနာရီလောက်ကိုအရောက်လာခဲ့ပါမယ်အိမ်ကစောင့်နေပါအိမ်သူအိမ်သားအားလုံးကိုလည်းမေးဆန်းလိုပါလေတခြားမသွားကြပါစေနဲ့ကောင်းလာပါပြီအားကိုးပါရစေဟုတ်ပြော၍အိတ်ထဲမှငွေစက်ကူများကိုထုတ်ပေးလျင်ဒေါက်တာတောင်းထိုက်သူကမ်း၍ပေးလျက်ဖျားကိုပြန်ရတဲ့ခါကျတော့လေထိုက်သည့်အားလျော်စွာကျေးဇူးဆက်ပါမယ်ဒေါက်တာတောင်းထိုက်သည်လှမ်း၍မอยู่ပဲโอ้ดีโลตบอมาท้ามาปูออมเย็นเนี่ยขามาตราตะหลอกชี้เม็ดน่ะบ่ป่วยซ้อมหมอดีงวยสักกูจำเหมียวสะเป้าวอกติงซาผีต้อมั่นตรงเนี่ยพี่ล้วยทาไปนอกทายามาทัดเลยท้วนลายาได้ซะยิกโซดาอะยิงกုံเน่นน่ะမျိုးเบ้อ้ามะนาบาเนี่ยอยู่ตาอยู่บาหุบเปียวล้วยถั่วตวาเลยป่วยซ้อมหมอเนี่ยชิ่นเน่หมองบ้าตูโลถั่วตวาไปนอกဒေါက်တာတောင်းထိုက်သည်ငွေစက်ကူများကိုတစ်ချက်စီလှန်လျက်ပွဲသားကတော့အတော်သေးချာစိတ်ဆက်တတ်သူပဲစက်ကူအချက်တိုင်းမှာဒစိမ့်နှိပ်ပြီးလက်မှတ်များတောင်းထိုးထားတယ်ဒစိမ့်ကိုကြည့်လိုက်တော့ခါလမ်းသစ်အိမ်နံပါတ်356ဟုအပေါ်လမ်းတွင်ပါရှိလျက်အလဲတွင်နေဆွဲရက်ဆွဲနှင့်အောက်တွင်ဥမော်ဟုလက်မှတ်ထိုးထားလေသည်တောတော့ပညာရှိတော်လဲသတိဖြစ်ခဲ့သည်ဆိုသလိုပဲဝရိယလွန်ရင်ဩတ္တစဖြစ်တတ်တယ်ငွေဆက်ကူက10ရန်5ချက်တောင်မှလူကြီးရပုံကတော့ထဝင်းလုံးကြီးတပတ်နွမ်းနေစားလို့တချို့နေရာမှာအယောင်ပြတ်နေတဲ့နက်ပြတကလက်အင်ကြီးအခုမှတရေထပ်ပို့ထားတဲ့ဘုံပန်းရေဖနှက်စီပြီးလက်တစ်စစ်လောက်ရှိတဲ့ဆေးပြင်းလိုက်တုံကလေးကိုမိမရှိပဲနဲ့လက်ချားညက်ပြီးအပြည့်အသာထောက်ကြည့်ရင်အတော်စီစင်းမဲ့လူသားမျိုးဖြစ်ရဲ့ဒလောက်ကိစ္စကလေးဆောင်ရွက်ဖို့ငွေ50လုံးပေးနေထားတာဘယ်သဘောလဲဆရာဝန်ဦးသာထွန်းကဖះကသူပြောသလောက်ကမယ်မထင်ပါဘူးအထက်မှာအဖိုးတိုက်အဖိုးတန်တစ်ခုခုပါပါလိမ့်မယ်ထင်တယ်ဒီလိုတွေးစရာတော့လမ်းရှိတယ်ဒါပေမဲ့လူဆိုတာတယောက်တစ်မျိုးဆွဲလန်းအယူသိကြတယ်ရိုးရိုးဖះတစုထွက်ပြောက်လို့တလောက်ငွေကုန်ကြေးကြမခံဘူးဆွဲလန်းချင်းတရားကတက်ခတ်တာမျိုးပဲဗုဒ္ဓမေတ္တရနဲ့အညာနဲ့ထိဖះမတပါကိုးကွက်ရမရှိလို့ပါဇက်ကသာတတတရွတ်ကြတယ်ကြည့်ပါတော့လားရုတ်တုဆင်းတို့ထဲမှာအင်းအိုင်ကာထာမန္တရားတွေစုတ်လာလက်ဖွဲ့တွေမြုပ်လာနဲ့လောကတိတ်တိလမ်းတွေဘက်ကိုယုံကြည်လိုက်စားကြတာပဲဘွဲကတော်ကြီးမှလည်းဖះထွက်ပြောက်တာနဲ့စားမဝင်အိမ်မပျော်ဖြစ်နေတာဥပါဒံကြောင့်ဥပတ်ရောက်ပေါ်ဗျာစိတ်ကဒီလိုဆွဲလန်းလို့လေမိမိရောက်ရောက်ဖြစ်ပြီးကိုလီကလားကိုယူမဆိုင်မိလို့ဈေးဝယ်ပိသားပစ္စည်းတွေအပြည့်နဲ့တောင်းဆုံးတာပေါ့ဈေးဝယ်ပိသားပစ္စည်းတွေအပြည့်နဲ့တောင်းဆုံးတာပေါ့ဒူမခြေဖို့တိုင်လဲတာကားတော့ကောဝေးထားတဲ့ဒူမကလေးဆိုတာအရွယ်ငယ်ချောင်းမထင်ရှားဘူးလားကာလမိန်ကလေးတွေကအင်ရှိထွက်တယ်ဆိုတာအချင်းချက်ရှိလို့ထွက်တာများတယ်။ရ
ရေးစားမြော်ရင်ငေးလို့ချော်ကြနဲ့တူပါတယ်။နှုတ်ဘက်စကားတရားနှလုံးပေါက်တာတော့ကော။အိုးပွဲစားဆိုတဲ့လူမျိုးကအမတန်ဆယ်လီကျေတဲ့လူစားမျိုးပဲ။ဘက်စကားကိုသူတို့ဝဲထောက်နေဆိုရင်အချောင်ရတဲ့အဟောင်းဝယ်မှာဗျ။တရားလဲအစ်စ်ဝယ်ဖို့စိတ်မကူးဘူး။သူတို့မျက်စိအောက်လမ်းသစ်ထဲမှာတရားအဟောင်းလိုက်ဝယ်ပြီးပြင်စင်ဖာထဲပြီးရောင်းနေတဲ့ဆိုင်တွေရဝယ်မှာပေါ့။ဒီတော့တနေတဲ့နှလုံးမဟုတ်ဘူးလေလုံးစလုံးတောင်ကွဲလေအောင်မယ်။ဒီလိုပါ။သူတို့အယူသီးတာတွေကကျုပ်တို့သဘောနဲ့ဆိုတော့ဘာမှအကြောင်းအဆက်မရှိဘူး။ကျုပ်တို့ကတွေ့နိုင်မြင်နိုင်တဲ့အကြောင်းဆက်ကိုထောက်ပြောနေတာပါ။ဖြစ်နိုင်စရာပါပဲ။ကျုပ်ကလည်းတအပ်ပြောနေတာမှမဟုတ်ပဲ။ဆုံးနောက်ပညာဆိုတာဖြစ်နိုင်တဲ့လမ်းတွေကိုချိန်ချပြီးတွေးဆယူရတာကိုအမှန်ကြီးလဲအခါတိုင်းတော့တွေးနိုင်တယ်လို့ဝန်မခံပါဘူး။ No အခုဘယ်လိုသဘောရသလဲ။အိမ်တွင်တခုမဟုတ်ကြောင်းတော့သိရပါပြီ။ဖွဲ့စားကအိမ်သူအိမ်သားပေါ်မှာစိတ်ချရတယ်ဆိုလို့လား။ဟိုတော့ရဲလဲကြံခဲ့တယ်ဆိုမှအိမ်သူအိမ်သားခုရင်တော့တခြားရှားနေပါအောင်မလား။เจ้าสาวออกมาฉိတ်ท้าพี่ตาฉิพี่ตาเว้ยดิเปลี่ยนบาเมียล้างซาตื้อเตะละပြောซะหลูတော့ตูรู้ต้องอยากเปลี่ยนเสียรอเว้ยพญาเจ้าโกตี่เดပြောตั๋วละเสียรอโกแลปิม้าเสียไม่ใช่บ่บูดิတော့ดีเจ้าโกตี่เยหลูเตี่ยวชื่ออยากอ๋อมเว้ยถ้าจ้ะตี่နိုင်มั้ยตูโกส่งซ้ําชาเผยยามเว้ยญามีปู้ซอลงก็เว้ยตื้อเตะเลยมะนัดปั้นเยจังกัตตมะเปี่ยวมั้นตี่เลยซอတော့ဒီအတွင်းမှာဘယ်ချိန်လစ်တယ်ဆိုတာကိုထောင်လန်းမှုရှိတယ်။ပွဲသားပြောကဥချိုဆိုတဲ့ဦးကြီးတော်ကလည်းလုံလဝရိယနဲ့စိတ်ချရတယ်ပြောထားတယ်။ဒီပြင်အချိန်ကိုဝင်ခိုးဖို့အခွင့်လန်းမရနိုင်ဘူး။ဒီတော့သူတို့အိမ်သွားမေးစမ်းပြီးတနည်းတလားပေါ်ပေါက်လာမှသိနိုင်မယ်။ဒါဖြင့်ကျွန်တော်လည်းလိုက်ခင်မယ်။ကျွန်တော်စေးဆိုင်သွားပြီးပြန်မာနဲ့နောင်ကြီးထမင်းစားပြီးမှနဲ့တော့ပဲ။ဒေါက်တာတောင်းထိုက်သည်အမြဲမကွာဆောင်ရုံလေးရှိသောဓာတ်အပ်စစ်မျိုးမျိုးနှင့်ဆရာဝန်များတောင်းသောလက်နက်ကိရိယာအစုံလင်တို့ဖြင့်ခရီးဆောင်ရန်စီမံထားသောတစ်တာကလေးကိုမော်တော်ကားပေါ်သို့တပည့်တစ်ယောက်အားယူဆောင်တင်စေသည့်ခိုက်တွင်ဆရာဝန်ဦးသာထွန်းပြန်ရောက်လာသည်နှင့်မိတ်ဆွေနှစ်ဦးအနောက်လမ်းသင်ဘက်သို့စီးနင်းလိုက်ပါသွားကြလေ၏။ဓာမြေလမ်းကိုမျောနေသောပွဲသားဦးမော်ကအိမ်မအလွယ်တကူတွေ့ပါမလားလို့ကိုယ်တိုင်စောင့်နေရတယ်။ကျွန်တော်အပြစ်ပဲ။အိမ်နံပါတ်ပြောခဲ့မလို့ဟာမေ့ထွက်လာတယ်။ဟုတ်ရိုသေကိုင်းဟိုင်းစွာခီးဦးချိုပြုတ်တော်လဲ။ဘွဲကတော်လို့သူမှကျွန်တော်ကစကားဟဟမပြောပဲဓာအိမသာရှန်ချီဆောင်ကြီးကိုတိမ့်ချုံပြီးထိုင်းနေလေ။၎င်း၏မူရမှာကျွန်တော်တို့အယုံကြည်မရှိ၍လင်ဖြစ်သူပွဲသားအောင်ဘုမတိဘာမတိနဲ့သူ့လောင်းလိုက်မှအဖြစ်ဒီလိုကြည့်ပဲ။ဝင်90ရင်းမှာဒီလက်ဦးလွန်ချစ်ဦးလွန်ပေးခဲ့ရမလားဟုအပြစ်တင်ဒီတွန်တောက်တီးနေဟန်တူလေသည်ဥစ္စာပထမဖျားထားသည့်ចောင်းဆောင်ကိုကြည့်လို့ကြောင်းဦးတောင်းထိုက်ကပြောလေရာပွဲသားကအိမ်မော်ထပ်သူကြွရန်ပြောသည်နှင့်ပွဲကတော်ကြီးလည်းနောက်ကလိုက်တက်လာပြီးခက်လန်းလန်းမှစောင်းမရချီကြည့်နေလေ၏ပွဲသားပြောသည့်အတိုင်းတော့မှចောင်းဆောင်မှန်တကားတော့ပေါက်တွင်တွဲလောင်းတက်လျက်ရှိကြောင်းတွေ့ရလေ၏တခြားဘယ်သူကိုင်နေသလဲဘသူမှမကိုင်ပါဘူးကျွန်တော်ပဲတကယ်ရဲ့အောင်နာကကိုင်ပြီးလက်ကြည့်လိုက်တယ်ဒေါက်တာတောင်းလိုက်သည်လက်တွင်ဆွဲထားသောတစ်တာကလေးတွင်မှပလင်းကလေးတစ်လုံးကိုထုတ်ယူ၍ပလင်းထဲမှပေါင်နာမှုန်များကိုစက်ကူတစ်ချပ်ပေါ်တွင်တုံ၍ဖြန့်လေ၏ထို့နောက်ကျောင်းဆောင်မှန်တကားလက်ကိုင်နေတကွတောပေါက်အနီးမှန်သားများပေါ်သို့ပေါင်နာမှုန်များအနှံ့ပြားရောက်စေရန်စက်ကူကိုအလိုက်တင်ရှောင်း၍ပဇက်ဖြင့်လေမှောက်ခါမှောက်ခါလှုပ်လိုက်တော့ခါပေါင်နာမုံများသည်ကတ်တိနေရာတွင်ကတ်လျက်ကျန်ခဲ့လေ၏ဘသူမှမကိုင်းတဲ့ကျေးသူဘွဲတော်ကြီးကလည်းဖျားကိုကြီးညိုပြီးလုံနာဝရိယကောင်းကောင်းနဲ့မှန်များကိုတိုက်ချွတ်ထားတဲ့အတွက်ဟောဒီမှာတခိုးရဲ့လက်ပုံစံကောင်းကောင်းကြီးထင်ရှားပါပဲလေဟုတ်ပြော၍ဘွဲတော်ကြီးကလှက်ကြည့်လိုက်ရာဖျားကိုကြီးညိုသည်လုံးနာဝရိယကောင်းသည်ဟုချီးမွမ်းသောစကားများသည်ဘွဲကတော်ကြီးနားထဲသို့နှလုံးလေခွေဝင်လေ၏။အောင့်တသက်ရှိနေသောမျက်နှာထားမှလည်းချိုးလာသည့်ပြင်တခိုးလက်ပုံစံတွေ့လျင်ငါတို့ဖျားတော့ပြန်ရတော့မည်ဟုစိတ်အချကြီးချဟန်နှင့်အနီးသို့ချီးကပ်လာလေ၏။
အေမူယာကိုမြင်တော့ခါပွဲသားကဦးတောင်းထိုက်အားဆောင်းနောက်ပညာသမကလူကက်ခတ်ကောင်းကြိုက်လုံးကောက်ပြီးအချက်ချက်ချပြောရတဲ့လူပါပဲဟုစိတ်ထဲကချီးမွမ်းမိလေသည်ဒေါက်တာတောင်းထိုက်သည်ပွဲကတော်အားလုံးဝဂိမှုဆိုင်ပဲဓာတ်ပုံရိုက်ကူးသောကင်မရာကလေးကိုသာဖြန့်ထုတ်၍လက်ပုံဆံများကိုရိုက်ကူးယူလေ၏ထို့နောက်တောပေါက်တွင်ချိန်လျက်တွေ့သောတော့ဖြင့်ပိတ်ညီဖွင့်ညီအချင်းချင်းခပ်ပြီးနောက်နှုတ်ယူပြီးလင်ပြတင်းပေါက်သို့သွား၍တော်လုံးအခေါင်းထဲသို့မှန်မလူနှင့်ထေချာစွာကြည့်ရှုလျက်ကျွန်ုပ်အားဥတတော်ခိုင်းနယ်လည်းမအောင်မိပါနဲ့ဟိုတစ်တာတဲ့ကဇာကနာအသေးဆုံးကလေးနဲ့မှန်ချက်ကလေးတစ်ပြားရယ်စက်ကူမမကလေးတစ်ချက်ရယ်ထုတ်ပေးစမ်းပါလမ်းအားရင်ကူညီဖို့လိုက်လာတာပဲအလိုရှိတာသာခိုင်းပါဒေါက်တာတောင်းတိုက်သည်တော့ထိဝါရှိအခေါင်းထဲမှအမြင်အဖက်ကလေးများကိုဇာကနာနှင့်ဖြင်းချင်းစွာဆွဲထုတ်ပြီးနောက်ဇက်ကူအထူချမ်းပေါ်တွင်တင်ပြီးတကလာမှန်ချမ်းနှင့်ဖိထားလိုက်၏အနောက်နိုင်ငံတွင်လောကရပညာထွန်းကားသည့်လျောက်သဲနှုတ်သောအရာဝတ္ထုကလေးများကိုအပြန်မောင်းများစွာချက်ထွန်၍မြင်စွမ်းနိုင်သောမှန်မလူများမှာအံ့ဩလောက်ပေ၏ဒေါက်တာတောင်းထိုက်သည်တော်ကောင်းတွင်းမှထောင်းနှုတ်ဆွမ်းငင်ယူသောအမြင်ကလေးများကိုမှန်မလူနှင့်ကြည့်ပြီးနောက်တောင်းနဲ့တောင်းအိမ်နဲ့အတော်ချက်တပုံထောက်တော့ပါလာတဲ့တောင်းနဲ့အရန်အားတိုက်ဖွင့်ရတဲ့လက္ခဏာရှိတယ်။တောင်းမှာတန်ကြီးလည်းမတက်ပြောင်းလဲပုံထောက်တော့အမဲသုံးနေတဲ့တောင်းနဲ့တရံတူတယ်။အမဲသုံးတဲ့တောင်းမျိုးကိုကိုနဲ့တဲခွာချတာမဟုတ်ဘူး။အိတ်ထဲမှာထဲ့ဆောင်တက်ကြတယ်။အဲဒါကြောင့်နှစ်ရှိလာများကြတော့တော့ကောင်းထဲမှာဝင်နေတဲ့အမိုက်အမွေအမြင်ကလေးတွေကဒီတော့ရှင်ဟာအမြဲလိုလိုမိကိုရောင်တကလက်အင်ကြီးကိုဝတ်ဆင်ပြီးစေးစာမှကြားတဲ့စေးမုံထက်ပြီးစေးရန်တောက်တက်လို့ဖြစ်ရမယ်လို့တတ်သိခံနေပါကလားအင်ငါဝိဇ္ဇာပယ်ရင်တက်လို့ပြောတာမဟုတ်ဘူးသူ့တော့တဲ့ကရတဲ့အမိုက်ကမှန်မလို့အောက်မှာတတ်သိခံနေတာတော်တော်ကြာတော့ဒီလူကြီးကဆုံးတက်တယ်မှော့ဆရာကြီးဘာညာပြောမနေနဲ့ပွဲကတော်ကြီးဟောဒီမှာလာကြည့်လက်မခေါ်ဘဲနဲ့ရောရောဝင်ဝင်ရင်းရင်းနှီးနှီးရှိကျင်လာတော့ပွဲကတော်ကြီးသည်မှန်မလို့ဖြစ်ကြည့်တော့ခါဒေါက်တာတောင်းထက်ကမိကိုရောင်ကွက်ကွက်ကောက်ကောက်အမြင်တွေဟာတွေ့ရမဟုတ်လားအဲ့ဒီသုံးမွေးချီကလေးတွေဟာတခြားကတော့လာမရောက်နိုင်ဘူးအမြဲဝတ်တဲ့အညိအိတ်ထဲမှာတောက်ကိုနှစ်ရှည်လာများထဲကြီးထုတ်ချီလှုပ်နေတော့ပုံးပြက်ခါအแทဝင်ပြီးတော့ပြန်နိုင်ပိတ်တိုင်းတိတ်သွင်းထားသလိုဖြစ်နေတာအဲဟိုအမုံအဖက်တွေကဆေးချဲတွေနဲ့မဲနေတဲ့လက္ခဏာထောက်တော့ဆေးပြင်းလက်ကကျတဲ့အမုံမဟုတ်ဘူးဆေးရံတရမှထွက်နိုင်တယ်ဤစကားကိုကြားတော့ကဘွဲကတော်တော်ဆုံးတာသည်အံ့ဩသောမျက်နှာထားနဲ့လေးမျက်စွာကြည့်လေ၎င်းတော်သမီးကိုခေါ်ပြီးအဲ့တဲ့များတောက်ရန်လက်ဖက်ရည်မုံလက်မနဲ့နဲ့ကိုယ်ဆေးလက်ဖက်မကြံပြန်စင်ခင်းချင်းစီရန်တီတိုးစီမံလေအပေါ်ရက်တွင်စုံစမ်းရန်ကိစ္စတုံးသဖြင့်အောက်သို့ဆင်းလာချသည့်အခါအိမ်သူအိမ်သားများနှင့်ဦးကြီးတော်ဖြစ်သူဦးချို့ကိုစတင်မေးဆန်းရာဦးချို့မှာအသက်အရွယ်50ကျော်များရှိ၍အသားရည်ပြည့်တင်းပုံကိုထောက်သောကျမ်းမာသောလူကြီးဟုဆိုရပေမည်ပြောပုံဆိုပုံကိုထောက်သောရိုးသားဖြောင့်မတ်၍လုံးလရှိပုံလည်းရ၏ဟိုနေ့ညကပွဲကတော်များရာမပွဲထွက်သွားတဲ့နောက်အင်ကိုဘသူများလာတယ်လဲမှတ်မိရလားဘသူမှမလာပါကလားတိတိကျကျပြန်တွေးစမ်းမအောင်တစားတစားပြန်တွေးရင်ရေးရေးပေါ်လာတတ်ပါလေဥချိုသည်တွေ့ဝေနေရမှတခုတော့ရှိတယ်သူတို့လမ်းထိတ်လောက်ရောက်တော့လူတယောက်ရောက်လာပြီးပွဲကတော်ရဲ့တူမကခမားတောက်ဖို့စေးပေါ်လိုက်တလိလမ်းကြုံရင်ဆွဲသွားပါဆိုလို့ဝင်ပေးရတယ်ပြောပြီးပေးပစ်ခဲ့တယ်။ကျောက်ကလည်းဒီလိုမှားနေကြမို့လို့အထူးအရေးမယူလိုက်ဘူး။ဒါလည်းဘာမှတော့မဆိုင်ပါဘူး။ဆိုင်နာဆိုင်နာထားပါဦး။လာပေးတဲ့စဲလေးကိုတောက်လိုက်ရောလား။မတောက်ရလို့လွင့်ပစ်ဖို့ပေးတာမှမဟုတ်ပဲ။ကဲတူမဆိုတာခေါ်သမ်းမအောင်။ဘွဲကတော်ကြီးသည်တူမမြသွေးကိုလှမ်းခေါ်တော့ကအတွင်းဘက်တွင်တခိခိကြက်ရွက်ရင်းနေသည်ကိုမျက်နှာပိုးမတက်နိုင်မဲထောက်ချိုးထောက်ချိုးနှင့်ထွက်လာသောမိန်းကလေးမှာအသက်အရွယ်15-16နှစ်မြောက်ရှိသေး၍ရ
ောက်ျားကလေးများအားတက်တက်မမတ်ရိုးရိုးသားသားမကြည့်ရဖဲစားမရိုက်ချီဖြင့်မျက်စိတစ်စုံကြည့်ရသောမိန်းကလေးတစ်ယောက်ဖြစ်လေ။ဒေါက်တာတောင်းထိုင်မေးသောစကားမဆုံးမီပင်"ကျမဘာဆဲလိုက်မှမပေးရပါဘူး"ဟုခက်ဆက်ဆက်ပြန်ပြောလေ။ထို့ပြင်ပွဲတော်ကလည်း"ဟုတ်ပါတယ်။ကျမတို့အတူသွားကြတာပဲ"ဒီစလိုက်ကတော့ကျမတို့ကပြန်မပေးရကြောင်းမှန်ပါလေ။ No ဥချိုအဲ့ဒီစလိုက်တောက်တာကုံရောက်လား။ကုံတော့မကုံဘူး။နောက်နေ့ညတောက်တော့ငေါ်တော်တော်ရှိရနဲ့ဆက်မတောက်တော့ဘူး။အဲ့ရနဘေးကနိုးစီခွက်ထဲမှာဒီတိုင်းပဲရှိသေးတယ်။တွားယူစမ်းမ။စလိုက်တူကိုဥချိုတွားယူနေစဉ်စုံစမ်းကြည့်ရပွဲကတော်ကကျမတို့ပြန်လာတော့အိပ်ပျော်မနေပါဘူး။တောင်းလုံးတောင်မလဲဘူးပြောတာပဲ။လိန်လဲပြောတတ်ပါဘူး။အဲ့ချင်နေတော့ပြောတယ်။ဦးချော်ဤဆေးလိတ်တူကိုမင်းကြီးရဲ့တောက်ကြည့်တော့ခါဆိုင်းရွှေချေအနမ်းထွက်လာသည်တွင်ထင်သားပဲ။တတော်လဲထင်ရှားအောင်ဖြည့်ကြည့်မှာပဲ။ဟုတ်ပြော၍ဆေးလိတ်ကိုလက်နဲ့ဖြည့်ညွှတ်၍ဆေးရိုးများကိုစက်ကိုတရက်ပေါ်သို့တွန်ချပြီးလင်ဇာကနာနဲ့ဆေးရိုးတစ်ချားဆေးတစ်ချားခွဲထုတ်လေ၏။တို့ကဆေးရွက်ဖက်မြန်းမှာအယောင်ခက်မဲမဲတချို့နဲ့နေလောင်ထား၍ခြောက်ရော်နေသောသရွက်ခြောက်ကဲ့သို့ဝါဖြော့ဖြော့အယောင်တချို့နှစ်မျိုးတွေ့ရလေ၏။ဝါဖြော့ဖြော့အယောင်ရှိသောဆေးဘက်များကိုဇာကနာနှင့်ရွေးထုတ်ပြီးလင်ဟောဒီဟာကမြမပြည်တွင်မကြာမီရမှရောင်းချဖို့အစိုးရကအထူးလိုင်စင်ထုတ်ပေးထားတဲ့ဆေးကြောက်ဆိုတာဒါပဲ။အထက်ကျော်ကာကြီးကဆေးဝါးဖော်ဆက်ဖို့တောင်ရုတ်တရက်ဝဲချမ်းလို့မရဘူး။အခုတော့လွယ်တကူရတော့အလိုရှိရာတောင်းနိုင်ကြတာပေါ့ပွဲသားနဲ့ပွဲတော်ကြီးတို့ကပြောတတ်တာကြားရတယ်အခုပြောမှသိရတာပဲဆဲကြောက်ဆိုတဲ့အတိုင်းသူတကူတတိယအာယုံကြောအားလုံးကိုချက်ထွင်ပြီးမြင်တတ်ကြားတတ်လက်ရှိပြီးကျွန်းပတ်ကလေးများကိုရေအာကြီးထင်လို့ထင်ထင်းပေါက်စကိုတုံးကြီးမှတ်လို့မှတ်ကြောက်စရာရှိလေအထူးကြောက်တတ်လို့ဆဲကြောက်လို့ခေါ်တယ်သူအငွေတက်ကိုရှူရှား၍ကြာကြာနေလင်အဲ့ချင်ချင်းဂိုင်မြေးတွေ့ဝဲချင်းတွေဖြစ်လာတာပဲအဲ့မပြော်သေးမီအချိန်ကိုအတန်းရှည်မရှိမေးရတဲ့တတိမျိုးလဲရှိတယ်ဒီအကြောင်းကိုထောက်ရင်ဒီစိလိုက်ကိုပေးတဲ့ကဘာရွယ်ချက်နဲ့ဥချို့ကိုပေးတယ်ဆိုတာတော့အထူးပြောဖို့မလိုပါဘူးပေးချင်တဲ့သစ္စာပေးပါကျုပ်အဲ့ချင်တာတော့မှန်ပါတယ်သို့တော်လဲတုံးလုံးတောင်မလဲမိပါဘူးစိုးရင်ပြီးတော့ခါတိုင်းလိုအဝမှာတောင်အဝကလေထိုင်နဲ့မလဲဘူးအဝကလေထိုင်နဲ့အဝပိတ်လဲနေတာတော်လေဦးမယ်နှုတ်ဘယ်လိုနေသလဲအပြင်ဘက်ကခုံမမထိုင်နေတယ်တခါမှအခြားတစ်ပါးထမသွားဘူးလားတဘောတစ်ပါးသွားရအောင်တော့ခဏဝင်မိတယ်အိမ်ထဲဝင်တော့အိမ်ရှိတကားပိတ်မိခဲ့ရလားအဲအခုစဉ်းစားကြည့်မှပိတ်ကဟံမတူဘူးဒါပေမဲ့ခဏကလေးပဲဦးချိုပြောတဲ့ခဏကလေးဟာဘလောက်ကြာတယ်ပြောနိုင်သလားတအောင်ကလေးဆိုမှအခင်းကလေးလောက်ပြီးပြီးချင်းပြန်ထွက်လာတာပဲပွဲတော်ကဝင်၍ဦးချိုအပေါ်လေးသွားရင်ကွန်းတရညက်ထက်မနေဘူးဒီကလေးကကြံတဲ့လူကအခါခွင့်ရတာပေါ့မဟုတ်ချဒီတုန်းကတက်ယူတာပဲစေကြောင့်ဆိုတာမျိုးကခုနကပြောသလိုပဲအချိန်ကိုအတိုင်းထွာမရှိအောင်မေ့လျော့စေရတဲ့ခဏကလေးကိုအကြာကြီးထင်ရင်ထင်အကြာကြီးကိုခဏကလေးထင်ရင်ထင်နဲ့အရေးတကြီးအလင်းစလိုဆောင်ရွက်စရာကိစ္စကိုလည်းနောက်ထားပြီးမစီမဆိုင်နာကိုရှေ့တင်ပြီးစိုးရင်ကြောင်းကြပြုတ်ရတဲ့ဒါကြောင့်ဥချိုရဲ့တောင်းကဥချိုထင်တဲ့အတိုင်းခရိုင်းတောင်းမျိုးဟုတ်မယ်မဟုတ်ဘူးဒီတော့ပွဲကတော်ကြီးယူဆတာမှန်လိုက်မယ်ထင်တယ်ထိုးစင်တွင်တူမနဲ့သမီးနှစ်ယောက်တို့မှအောက်ထပ်တစ်လုံးကိုတယောက်ဖက်သို့တယောက်တွန်းလျက်ညီးမြင့်နဲ့ငါကောက်တယ်ညီးပြောငါပြောစသည်ဖြင့်ညင်းခုန်နေကြသည်ကိုပွဲကတော်ကမေးတော့ခါထိုနေ့ညရာမပွဲကပြန်အင်ရှိမြောင်းကူတရားထိတ်တွင်သမီးလောက်သူကတိုက်မိ၍တူမလောက်သူကကောက်ယူချောင်းအောက်ထပ်မန်းကိုသိ၍ရေမကြီးတင်နဲ့အမမက်တမင်ကြိုးတွင်ချိတ်ထားလိုက်ကြကြောင်းယခုမှသတိရ၍တကောအောက်ထုတ်များဖြစ်ကောင်းဖြစ်မလားဟု
လူကြီးကိုပြရန်သူပြောငါပြောနဲ့ငင်းနေကြကြောင်းသိရလေသည်ဒေါနာတောင်း၌သည်အောက်ထုပ်ကိုလှမ်း၍ကြည့်ပြီးနှင့်တကုတ်ဟာတောက်အူတောင်ချွတ်ယူဖို့အချိန်မရပုံကိုထောက်တော့အလင်းစလိုဆင်းပြေးရပြီးအောက်ထုပ်ကြတာတောင်ပြန်ကောက်နိုင်ဟန်မတူဘူးအောက်ထုပ်ကတကလက်အပြော့အီတလီနိုင်ငံဖြစ်အပေါ်စားပဲအတော်လဲဟောင်းနှမ်းနေပြီဟုတ်ပြော၍မှန်ဘလူးနဲ့စေးစပ်တေချာစွာကြည့်ပြီးလင်အောက်ထောက်တကလက်ကြားထဲမှာအဖြူမှောက်တွေအလိမ့်လိမ့်ကတ်နေပုံထောက်တော့ခေါ်တဲ့လူဟာထုံးယုံဘီလက်မြေယုံတွေမှာအလုလုဟန်တူတယ်ဒါမှမဟုတ်ရင်လဲပယံတော်၎င်းထုံးတုတ်တဲ့လူတော်၎င်းဖြစ်ရမယ်ဟုတ်ပြော၏ထို့နောက်တစ်ပတ်အောက်ထောက်အတွင်းဘက်သို့ကြည့်ပြန်တော့အပြင်ဘက်နီးသူအဖြူမှောက်များတွေးပြန်ကြသဖြင့်၎င်းမောင်များကိုသတင်းစာစက္ကူပေါ်သို့သဘောတန်နှင့်ပို့ချလေ၏ဒေါက်တာတောင်းတိုက်သည်တက္ကနမစဉ်းစားပြီးနောက်အုတ်ထုံးမှကြာသောအမောင်များကိုမှန်မလူဖြစ်ကြည့်လျက်ပထမပြောလိုက်တာကအုတ်ထုံးပြင်မဲ့ကိုသမန်ငါရှာငါချစ်ပြီးပြောမိတယ်အဲ့ဒီအလုသမားမျိုးဟာကအုတ်ထုံးဆောင်ပြီးအလုလုတက်လေတော့အပြင်ဘက်တွေသာထုံးပြူမှောက်များကြာနိုင်တယ်အတွင်းဘက်သို့ရောက်နိုင်စရာအကြောင်းမရှိဘူးယခုမှတော့အောက်ထောက်အတွင်းရောပြင်ရောအနှံ့ပြားတွေ့ရတယ်အတွင်းဘက်မှာအဖြူမုံဝင်ခြင်းဟာအောက်ထောက်ချုပ်ပြီးထားတဲ့အခိုက်မှာဝင်ရတယ်ဒါကြောင့်အောက်ထောက်ကိုအလုတ်ခန်းထဲမှာချုပ်ထားဟန်တူတယ်ဒီအလုတ်မျိုးဟာဘယ်လိုအလုတ်မျိုးလဲအဖြူမုံများဟာလည်းရုတ်တရက်အားဖြင့်မြေဖြူမှုန့်နေတူတယ်လေမြေဖြူလိုမှုန့်မှုန့်ညံ့ညံ့မရှိဘူးပြောင်းလဲပြောင်းလဲတဲ့စင်စွဲလဲဟောက်ဟန်မတူဘူးခရုတ်ကုံမှုံတော့ဖြစ်နိုင်တယ်ခရုတ်ကုံနဲ့ဆက်လင်းတဲ့အလုပ်ဟာဘယ်အလုပ်မျိုးလဲစဉ်းစားဖို့ရှိတယ်ကြည်စမ်းပါဦးဒီမှုံတွေဟာဘာမှုံများဖြစ်နိုင်မလဲဟုတ်မေးလေဥတာထုံးသည်မှန်ဘလူးနဲ့ကြည့်၍အထင်အားဖြင့်ကနုကမာကုံအမှုံများဖြစ်ဟန်တူကြောင်းပြောသည့်တွင်ဒေါက်တာတောင်းထိုက်ကဆက်လက်၍ဟုတ်ပါတော့ကောခမားကတွေးမိမှတ်မိသေးတယ်ကနုကမာအထယ်ဝတ္ထုလုပ်ငန်းကရေဘိတ်ထွေမှာရှေးအထက်ကျော်ကာကြီးကစပြီးတွင်ကျဲစွာလောက်ကင်ညတယ်။ရန်ကုန်မြို့မှာတော့ထွန်းထွန်းကားကားလောက်ကင်သူအလွန်နှဲပါတယ်။အနှဲငယ်များရှိတဲ့လူသားများမှလည်း၎င်းရက်များမှလာတဲ့လူများဖြစ်တယ်။ဒါကြောင့်ခေါသူဒုမဟုတ်အောက်တော့ရှင်ဟာဒီလုပ်ငန်းမျိုးနဲ့ပတ်သက်တဲ့ရေဘိတ်ထွေသားတယောက်ဖြစ်ရမယ်။ဤသို့ပြောပြီးနောက်အောက်ထောက်အတွင်းကတရေဘက်ကိုလှန်ရွေးကြည့်လျာတရေအတွင်းဘက်တွင်အင်္ဂလိပ်စလုံးနှင့်ပီတီဟုရေးမှတ်ထားကြောင်းတွေ့ရလေသည်၎င်းနောက်ဒေါက်တာတောင်းထိုက်သည်မှန်ဘလူးနှင့်သေချာစွာကြည့်လျက်တရေအောက်တကလက်ကြားထဲမှအမြင်ကလေးများကိုဇာကနာနှင့်ဆွဲထုတ်၍စက်ကူပေါ်တွင်တင်ပြီးတကလာဒီစပင်းမွေးများဟာအမြင်ရင်းသားကစပြီးဖြူလာပုံကိုထောက်တော့အသက်40ကျော်လူကြီးပိုင်းရောက်နေပြီလို့ဆိုရမယ်ဒေါက်တာတောင်းထိုင်လုံပုံကိုင်မုံမှဆာ၍ပြောသမျှစကားအလုံးတို့ကိုနားဆောင်၍ထိုင်နေသောပွဲကတော်ကြီးသည်အင်းဒါဖြင့်အသက်အရွယ်40ကျော်စပင်ခွက်ကြားဖြူပြီးတကလက်အင်ကြီးမိခိုးရောင်ဝတ်လို့စေရန်တောက်ပြီးကနုကမာလုပ်ငန်းလှုပ်ရှားတဲ့လူကျမတို့အတီတွေကတယောက်မှမရှိဘူးသို့တော်လည်းလိုက်ရှာဖို့တော့တဲနဲ့မကျေလောက်ပါဘူးထင်တယ်ဟုတ်ကဲ့ကျွန်တော်တွေ့သမျှအတိုင်းစဉ်းစားလို့ရတဲ့အချက်များမှန်ခဲ့ရင်တော့လူကိုရှာစရာနည်းမကျေဝန်းလောက်ပါဘူးရှာဖို့တော်တော်ကြုံသွားပါပြီ။ကဲကျွန်တော်လုပ်ငန်းလည်းပြီးသလောက်ရှိပါပြီ။ကိုဟာကိုပဲရှာရှာပလိတ်ကိုပဲအကြောင်းကြားကြားခဲရင်လှမယ်မထင်ပါဘူး။သူစကားကိုကြားလင်ပွဲစားလို့သူကဟာဒီလိုဟောက်ရုံးလားခမရစုံငန်းတိုင်အောင်ဆောင်ရွက်ပေးပါမကျွန်တော်တို့ကစုံငန်းတိုင်လိုက်ပါမယ်တို့တော့ဒီရလဲတစ်ဖက်တစ်လမ်းကနုကမာလုပ်ငန်းအလုပ်ရုံများကိုလိုက်လံစုံစမ်းရင်မြ мян ထက်ထက်ဟုတ်တာပေါ့ဘသူစုံစမ်းရှာဖွေလိုပဲတွတ်တွတ်မြ мян ထက်ထက်ပြန်ရတာမူလားမဟုတ်လားပွဲစားကြည့်ရဲ့ဟုတ်ပြောသိလေတမ်းမကနုကမာလုပ်ငန်းအလုပ်ရုံတွေလိုက်ပြီးစုံစမ်းလိုက်ရင်အခုတွေ့မှာပေါ့အိမ်မှာအလုပ်လုပ်တဲ့ဗစကားစပယ်ယာကောင်ကလေးတွေတနေ့လိုက်ပြီးစုံစမ်းခိုင်းလို့တွေ့ရင်သူတို့ပေးရမည့်ပိုက်ဆံအကုန်မသက်သာပါလားဟုသောအဓိပ္ပာယ်မျိုးထွက်လာလေသည်။ထို့ကြောင့်
ဦးတောင်ထိုက်သည်နှုတ်ခွန်းဆက်၍ပြန်ငဲ့လေ၏။နေရလောက်ကြာ၍ဦးတောင်ထိုက်နှင့်တွေ့သည်ဖြင့်ကျွန်ုပ်ကထိုအမှုကြောင်းမေးကြည့်ရာဟုတ်ကဲ့ကျောက်ကလည်းပွဲသားအိမ်ကိုသွားရအောင်ခမည်းပဲစောင့်နေတယ်။ကြားနေတာဒီလိုဗျ။ရန်ကုန်မှာကနုကမာလုပ်ငန်းအလုပ်ရုံမှန်သမျှအကုန်စုံစမ်းပြီးပြီ။ပန်းဆိုးတန်းကအထူးဆန်းအထည်လေးရောင်းနဲ့တီကျူးမားတိုက်သွားပြီးသူတို့ဆိုင်ထဲမှာမရှိတဲ့ကနုကမာပန်ပကံများတစ်ချက်ကိုပုံစံအတိုင်းလိုရှိရလို့ပုံစံပြတော့သူတို့လောက်ပေးနိုင်ကြောင်းသိရတယ်။သူတို့တိုက်မှာလောက်တတ်တဲ့လူရှိသလားမေးတော့တိုက်ထဲမှာမရှိကြောင်းအပြင်ဘက်တွင်သူတို့နဲ့အလုံးဆက်ဆံတဲ့လူရှိကြောင်းသိရတယ်။သူတို့ခိုင်းသောသူမှာအလောက်ရောက်များတွင်ဝင်ရောက်လောက်ကိုင်းသူမဟုတ်တတိပုဂ္ဂလသူ့လောက်ကိုသူ့လောက်ကြောင်းပြောပြီးအလောက်ကိုလက်ခံလိုက်တယ်။ဒီလိုပြောဆုံနေစဉ်ထိုတိုက်မှာအတူရောင်းနေတဲ့ဇေဒပါရီကပြားကလေးတစ်ယောက်နဲ့မျက်မှန်းတမ်းမိအောင်ဖောက်ရေးစားစကားပြောပြီးပြန်ထွက်လာခဲ့တယ်။ညနေသူတို့အလောက်စင်းချိန်မှာဇေဒပါရီကိုလမ်းကဆောင်ပြီးအမမက်လမ်းမှာစုံမိတယ်လို့လို့နဲ့လေကင်းကအတက်လုတ်ကိုသူတို့လူလောက်နိုင်မှာမလားလို့မေးရင်ကနုကမာအလုတ်သမားများအကြောင်းစုံစမ်းကြည့်တော့ဇေဒပါရီကလာကသူတို့တိုက်သွင်းနေတဲ့လူမျိုးမှာဗိုလ်တင်ဖြစ်ကြောင်းသူရဲ့တောချောင်းတိုက်ထက်တွင်နေကြောင်းပြောပြတယ်။အဲ့ဒီတော့ပထမဗိုလ်တင်ရဲ့ကြံရိတ်ခတ်တဲ့အုတ်ထုတ်တွင်တရေပတ်ထဲမှာခမည်းအုတ်ထုတ်ထဲကပီတီဆိုတဲ့အမတ်သားနဲ့ဒီနာမည်နဲ့မကိုက်လား။ဒုတိယတရတော်ចောင်းတိုက်ထဲမှာဇရက်တွေចောင်းနေအများကြီးရှိပေမဲ့လို့ကျောက်ကညောင်မင်းသားဘုန်းကြီးចောင်းအရင်ဝင်ပြီးဆောင်းမရွက်ချေကြည့်လိုက်တော့လာလာចောင်းအောင်မှာသူ့နေရာကလေးနဲ့သူတိတက်အခန်းလေးကပြီးကနုကမာခွန်တစ်ချက်ကိုကော်ဘတ်နဲ့တိုက်နေတာမြင်ခဲ့ရတာဟုတ်ဗျ노ဖះမရခဲ့သေးဘူးလားအိုးအချိန်တန်တော့နှစ်ပိန်ကန်လိုက်မပေါ့ကဲပွဲသားအိမ်သွားကြရအောင်ပွဲသားအိမ်သွားပြီးနောက်ပွဲသားနဲ့ပွဲကတော်ကိုအကြောင်းဆုံးပြောမပြပဲညောင်မင်းသားဆရာတော်ထံအနှန်းငယ်စုံစမ်းလို့၍လိုက်စေခြင်းကြောင့်နဲ့ခေါ်ခဲ့ပြီးရင်ဒေါက်တာတောင်းထိုက်သည်ကျောင်းမော်သူမတက်ပဲအောက်ထက်အလုပ်သမားရှိရာသို့သွား၍ဟန်မပြတ်စကားပြောနေလေပွဲသားပွဲကတော်နဲ့ကျွန်ုပ်တို့မှာကျောင်းပေါ်ထဲသို့တက်၍ဆရာတော်အားကတော့ပြီးလျင်ပြီးချင်းကျွန်ုပ်ကဆရာတော်အားအောက်ထပ်တွင်နေထိုင်သောကနုကမာလုပ်ငန်းဆရာကိုဘိုးတင်အပေါ်တွင်စုံနောက်ဘက်ကမသင်္ကာ၍ရှားဖွေလိုကြောင်းခွင့်တောင်းရာပွဲသားနှင့်ပွဲကတော်တို့မှအံ့အားသင့်နေကြ၏ဆရာတော်မှာညနာအနှံငယ်ပြတ်တော်လဲဖုံးတော်ကြီးတို့၏ထုံးစံအတိုင်းအိမ်နေမပြတ်ပြောသည်မှာဘယ်လိုအကြောင်းဆိုတာမေးခွန်းရှိတော်လဲတို့ဖုံးကြီးအရာဌာနမဟုတ်တော့မမေးပါဘူးလေမင်းတို့ရှားဖို့ဝတ်တရားရှိတဲ့အတိုင်းရှားကြတာပါဟုတ်အမင်းရှိလေသည်ကျွန်ုပ်ကထပ်မံ၍ဆရာတော်မျက်မှောက်တွင်ရှာလိုကြောင်းလျှောက်ထားရာဆရာတော်နှင့်တကွအားလုံးကျောင်းပေါ်မှဆင်းသက်ခဲ့လေ၏ကနုကမာအလုံးဆရာဘိုးတင်သည်ဦးတောင်ထန်းနှင့်စကားပြောနေရာမှဆရာတော်နောက်မှပွဲစားနှင့်ပွဲကတော်ကိုမြင်သောအခါရိမ့်မိဟန်လက္ခဏာနှင့်ထပြေးမိအပြုတွင်ဒေါက်တာတောင်းလိုက်ကလက်နှစ်ဖက်ကိုဂျပန်ဂျူဂျစ်ဆူမြမဘန်တို့သဘောခေါက်၍ချိုးထားလိုက်သည်နှင့်မယုံနိုင်တော့ပဲဘာလို့တားလဲမတရားမလုပ်ကြနဲ့နော်သိစေမယ်စသည်ဖြင့်ချိန်ဝါသေး၏ထို့နောက်မှဆရာတော်ဘက်သို့လှည့်၍ဆရာတော်ကြည့်နေတော့မလားဖះတစ်ဖက်တော့လက်ကျိုးတော့မယ်ဖះဟုတ်လျှောက်ထားတော့လေမကျိုးရပါဘူးခမည်းကယုံရင်နာမှာပေါ့ငြိမ့်ငြိမ့်နေရင်ဘာမှမဖြစ်စေရဘူးကိုင်းဥတာထုံးဟောဟောတန်းမှလှမ်းထားတဲ့ရဲ့တနုပ်ပိုင်းနဲ့လက်ပြန်ကျိုးတုတ်ဆန်းများ၎င်းကဒေါက်တာတောင်းထိုက်သည်အဲ့ရခေါင်းရင်းတွင်ထားသောလက်ဆွဲသစ်တာကိုယူကြည့်ရာပွင့်နေသည်ကိုတွေ့သည်ဖြင့်ဘယ်မှလဲတော့ဟုတ်မေးတော့ခါသစ်တာပွင့်ရသားပဲဘာရှင်းနေစရာရှိသလဲဟုတ်ဘိုးတင်ကပြန်ပြောလိမ့်ဤဒေါက်တာတောင်းထိုက်သည်မိမိအိတ်တွင်မှတော့ကိုထုတ်၍ခတ်ပြီးလင်းခမည်းမေ့ကြံခဲ့တဲ့တော့လာပို့တာပါဟုတ်ပြောပြီးနောက်တစ်တာလည်းတွင်ရှားပွေတော်လဲစုံတရားမျှမတွေ့ချေ၎င်းနောက်ထရန်တွင်ချိတ်ထားသောအဲ့ညီကိုယူ၍ကျွန်တော်ပြောတဲ့မိခိုးရောင်တကလက်အဲ့ညီပဲဟောဒီဘက်အိမ်မှာစေးတန်ဟိုဘက်အိမ်မှာလေးရောင်တန်မူကလေးနဲ့
ကောင်းရင်စိတ်မုံမှာအပြစ်ထက်လို့ပါကလားကိုဘုတ်တင်အသက်ဘယ်လောက်ရှိပြီလဲခမရရှာစရာရှိရာရှာပါကျုပ်ကိုဘာမှမရှိလို့ဒီလိုရှာလားဖွယ်လားလောက်ရရလဲကျွန်တော်ခံမှန်းတဲ့အတိုင်း40ကျော်လောက်ပဲရှိအောင်မယ်အလုံးဟောဒီအတွင်းအိတ်ထဲမှာစားတစောင်းမှာလားဟာမဟုတ်ပါကလားအပေါင်လက်မှတ်ပဲအော်အစင်နဲ့မယ်ဗျဒါခမရကိုယ်တိုင်သွားပေါင်တယ်လားကိုပစ္စည်းကိုပေါင်တာပဲဘာဖြစ်အောင်မလဲဟုတ်ပါတယ်ခမည်းပစ္စည်းခမည်းကိုယ်တိုင်သွားပေါင်တာကျုပ်လည်းသဘောကျပါတယ်ဟုတ်ပြောလျက်အပေါင်လက်မှတ်ကိုတက်တာပေါ်တွင်ဖြန့်ပေးလင်ကျောင်းဆောင်တကားမှရိုက်ကူးထားသောလက်ပုံစံဓာတ်ပုံကားချမ်းနှင့်နှိုင်းရှင်ကြည့်သောအခါလက်ပုံစံတစ်ခုမှတူးနေကြောင်းတွေ့ရလေထို့နောက်ဟောသည့်လက်ပုံစံကခမည်းကျောင်းဆောင်ကိုဖွင့်နှုံးကကံမိတွယ်မိတဲ့နေရာကရိုက်ကူးထားတဲ့တပ်ပုံတွေပဲကိုဖို့တင်ခမားဘာညင်းညင်သေးတယ်လဲချုပ်ကမတရားမဆွတ်ဆွဲနဲ့နော်ချုပ်ဘာခုံးလို့လဲချုပ်မှာဘာပစ္စည်းမှမရှိဘူးဒေါတာတောင်းထိုက်သည်စက်ကူအိမ်နဲ့ထည့်ယူလာတော့အုတ်ထုတ်ကိုထုတ်၍ဟောဒီမှာခမားရဲ့နာမည်အတူကအိမ်လိုက်လို့ပီတီလို့မှင်းနဲ့ရေးမှတ်ထားတယ်ဘာညင်းအောင်မလဲချုပ်မှာဘာပစ္စည်းလို့လဲပြောပါတွေ့ကြရအုတ်ထုတ်မှာပီတီရေးထားတိုင်းကျုပ်အုတ်ထုတ်လို့ဆွဆွဲနိုင်သလားဒါတွေတော့ရုံးမော်ရောက်လို့တရားသူကြီးရှေ့ကြတော့မှလျှောက်လဲတာပေါ့သူစကားကိုကြားတော့ကဘိုးတင်သည်ဒေါပွားဟန်မလုံနိုင်တော့ပဲမျက်နှာပြက်စပြုတ်နေစဉ်ဖုန်းတော်ကြီးသည်အုတ်ထုတ်ကိုမျက်စိစိုက်မိသဖြင့်ဟဲ့ဘိုးတင်ဒီအုတ်ထုတ်နင်းအုတ်ထုတ်ပါကပဲဟဲ့နင်းအမြဲစောင့်နေတာငါမြင်သားပဲဒီနှုတ်ခမ်းကနည်းနည်းစုပ်နေတာငါသတိပြုမိသားကပဲဘိုးတင်သည်စကားတုံ့ပြန်မပြောဘဲခေါင်းကောင်းလျက်ရှည်ရာပစ္စည်းကတော့သူ့လက်မှာလက်ပူးလက်ကျက်မမိသေးဘူးသို့တော့เจ้าမောင်ကဖျားစင်မှာအိတ်ကန်ရှိလိမ့်မယ်သူကဆရာတော်ဖျားကိုရုံးလိုက်ပြီးသက်သက်ခံစေချင်ရင်တော့မလွဲသာလို့เจ้าမောင်တက်ရှာရတော့မှာပဲသူကဘိုးတင်သည်ခေါင်းငိုက်ဆိုင်ကျသွားလိမ့်အဲအဒါကြီးထုတ်ပေးရင်တော့တစ်ချိန်တစ်ခါကျွလွန်မိတာကိုမွေးမသေးဒုံမကျိုးဆိုသလိုဖြစ်နိုင်မှုလမ်းရှိတာပေါ့လေပွဲကတော်ကကိုပစ္စည်းကိုပြန်ရရင်ရှေရှေဝေးဝေးလုံနေအောင်မလားចောင်းတို့ရောက်ទីမှာစား၍တခွန်းတပါးလားမျက်မပြောဘဲစိုက်ကြည့်နေတော့ပွဲကတော်သည်ရုတ်တရက်သတိရ၍အော်ကျမမေးသလားကျမကတော့ပစ္စည်းပြန်ရပြီးတာပါပဲဟုတ်တော့ကြီးရအခုဘာပစ္စည်းပြောင်းလို့လဲတက္ကမကြီးတပည့်တော်မတော်အိမ်မှာကိုယ်ွယ်တဲ့တာယိုဆဲနုတော်ကလေးပါဖေဟာအရှင်ဖေဟာတခါဆုံးသာကြွလာတော်မူတော့ကဖူးဖူးပါလေဖူးဖူးရုံပဲကမလဲဘိုးတင်တောင်ခဏခဏဒီเจ้าပြန်ပြောင်းနေရသေးတယ်ဒီတော့ကသူလဲကပိယလို့လိုက်လာတကောလို့ဘိုးတင်ကဆရာတော်ကဒီကုန်းဝဲဥအောင်စီမံတဲ့ဘုရားများဟာကိုယ်ခွက်ရရင်တဲအကြံစီအောင်နဲ့စီးပွားချမ်းသာဖြစ်တယ်နဲ့နေရှိသမျှဆွမ်းတဲ့အကြောင်းပြောလို့တော့တပည့်တော်လည်းကြံမိကြံရကြံမိပါလေဗျာဟုတ်ပြီတယ်ဆွမ်းရောက်တော့ငါပြောမိပြီတယ်သို့တော်နင်ခိုးစေလို့တိုက်တွန်းတာမှမဟုတ်ပါပဲလားအဲ့ဒါမှဆုံးခံရင်ငှက်တဲ့ဆိုတဲ့စကားလိုဆုံးသွားစားမိရနဲ့ကိစ္စများတော့မလို့ဖြစ်နေပြီရောငါဘာအလိုလိုအလိုဟာဖြစ်အောင်ပြောနေပြန်ပါပြီဒီကောင်ဟာဖုန်းတော်ကြီးဖျားကိုဘယ်လိုစိတ်မှမအောင်မေးပါဘူးဗျာသိခံတော်မူပါ नो သူပြစ်စီခိုးလာလဲပြန်ပေးမှာပေါ့ပြန်တော့ပေးမှာပါပဲဖျားသူ့ပဲမဲ့ကက်ကကြေးအေးမယ်မဟုတ်ဘူးဗျာဆရာတော်ဖျားကဲပါအောင်ဗျာဒေါက်တာတောင်းထိုက်ကအိုးဒီအတွက်တော့ကြောက်တောင်ဝန်ရှိပါစေ။ဆရာတော်ကိုဒီလောက်အနောက်ဆက်ပေးရတာအလွန်တရာဝမ်းနည်းခြင်းဖြစ်ဖို့ကောင်းနေပြီ။ဥษาရှင်ကလည်းသူ့ဖျားသူ့ပြန်ရရင်ကြေးအေးပါပြီတဲ့။ကြုံလဲပလိမ့်မဟုတ်ပါဘူး။ဒုက္ခဘိုးတင်ကကျောင်းပေါ်တဲ့ဆရာတော်ကိုယ်ဝယ်သောဖျားကျောင်းဆောင်ပလင်နောက်ဖက်တွင်ဝတ်ထားကြောင်းပြောသဖြင့်ပလင်ချခံလျက်ရွှေမိုးကိုးချက်ရိုက်ထားသောကိုနဝင်းဦးအောင်စ
ီမံထုလုပ်ပူဇော်သည်ဟုအယူရှိသောဖျားဟုပြန်ရခဲ့လေသည်။